မင်္ဂလာပါခင်ဗျာ TV ရန်ကုန်တိုင်းရဲ့ပြည်ရင်းသတင်းတစ်ပတ်ကိုတင်ဆက်ပေးပါမယ်ကိုဗစ်ရောဂါပိုးကူးစက်မှုအများဆုံးရန်ကုန်မြို့ကိုရောဂါပိုးကူးစက်မှုထိန်းချုပ်နိုင်ဖို့ပြင်ဆင်မှုအသစ်တွေရှိလားဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာပြည်တွင်းမှာကိုဗစ်ရောဂါပိုးကူးစက်မှုဟာရက်သရက်ပတ်အတွင်းလူဦးရေ 14,000 ကျော်ကူးစက်ခံနေရပြီးကိုဗစ်ကူးစက်မှုတွေပြန်လည်မြင့်တက်လာပါတယ်နေစဉ်ထောင်ကျော်ကူးစက်မှုတွေမှာရန်ကုန်မြို့အနေနဲ့နေစဉ်အနည်းဆုံးလူဦးရေ900ကနေအများဆုံး900ကျော်အထိရောဂါကူးစက်မှုတွေရှိလာပါတယ်။ဒါကြောင့်အစိုးရအနေနဲ့ရန်ကုန်မြို့ကိုအရေးပေါ်တုံ့ပြန်ဖို့အတွက် RD အဖွဲ့ဖွဲ့စည်းပြီးရောဂါပိုးကူးစက်မှုကိုထိန်းချုပ်ဖို့ကြိုးပမ်းလာပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကျန်းမာရေးဝန်ကြီးဌာနကပြောရေးဆိုခွင့်ရှိသူဒေါက်တာတန်းနိုင်စိုးက YMG ကိုရှင်းပြထားပါတယ်။လူမျိုးစီစဉ်ပေးခြင်းအပြင်စိတ်ချတဲ့လူတွေကလည်းမမသွားစစ်မလဲသိရမယ်အမြန်ဆုံးစစ်ဆေးနိုင်ရမယ်ဖိုးတွေ့ရတဲ့လူကလည်းမိမိအိမ်ရဆာပြီးတော့ပုဂ္ဂလိကဆေးရုံသွားမလားအဲကျွန်တော်ပြည်သူဆေးရုံလာမလားဟိုးဘိုးချင်းဆေးရုံကြီးတက်ဖို့လိုလားအဲဒါမှမဟုတ်ဒီအထူးချက်မဲ့ကုသဆောင်လည်းပဲတန်းဝင်ရမလားဒါမျိုးကိစ္စတွေပေါ့နော်အစင်းစင်းအစင်ပြေဖို့အတွက်ဒါကျွန်တော်တို့ဒါဟိုပေါ့နော်ဒီရေးပေါ်တုံ့ပြန်ဆောင်ရွက်ဖွဲ့စည်းပြီးတော့ဆောင်ရွက်နေခြင်းဖြစ်ပါတယ်ဟုတ်ဖို့တွေ့တဲ့လူနာတယောက်ဒီခုနယောဂပြင်းထန်မှုအနေနဲ့ရှိမရှိပေါ်မူတည်ပြီးတော့ကို့အိမ်မှာနေတာနေပြီးတော့ဟိုးဘိုးအဆင်သေးုံကြီးတွေအထိတက်လို့ရတဲ့လမ်းကြောင်းနေတာကျွန်တော်တို့ဖောက်ထားပြီးတဲ့ကြောင့်မလို့ကျွန်တော်တို့စီကိုဆက်တွယ်ပေးဖို့ကတော့တော်တော်အရေးကြီးပါတယ်။အာဒီအဖွဲ့ကိုဆက်သွယ်ပြီးကိုဗစ်ယောဂဘိုးစစ်ဆေးခြင်းတဲ့သူတွေကိုအခမဲ့စစ်ဆေးပေးတာမျိုးကိုဗစ်ယောဂကူးစက်ခံရတဲ့သူတွေကိုလည်းကုသရေးစင်တာပို့ဆောင်တာနဲ့နေအိမ်မှာတည်တဲ့ home isolation နေထိုင်ခြင်းသူတွေကိုစီစစ်ပြီးနေထိုင်ခွင့်ပြုတာစတဲ့လုံဆောင်ချက်တွေကိုပြင်ဆင်လာပါတယ်။ RD အဖွဲ့ကိုဆက်သွယ်နိုင်မဲ့ခရိုင်တစ်ခုကိုဖုန်းနံပါတ်2ခုနှုတ်နဲ့ခရိုင်4ခုနဲ့ဖုန်းနံပါတ်တွေကိုကြေညာထားပါတယ်။ဒါကြောင့်ကိုဗစ်ရောဂါပိုးနဲ့ပတ်သက်ပြီးရန်ကုန်မြို့နယ်ပြည်သူတွေအနေနဲ့အဖွဲ့ကိုအကြောင်းကြားဖို့ကျန်းမာရေးဝန်ကြီးဌာနကတိုက်တွန်းထားပါတယ်။များလို့ဒါဒီစစ်ဆေးသင့်တယ်လို့သူတို့ယူဆရင်ခရိုင်မြို့နယ်တစ်ခွဲစစ်ဆေးရမယ့်နေရာတွေနဲ့ချိတ်ဆက်ပြီးရင်ဒါလေခင်ရင်လိုက်မျိုးနယ်လိုက်ပေါ့နော်ဟိုတော်တော်များများလေးရှိနေပြီရန်ကုန်မြို့ပေါ်ပါလေအဲ့တော့သူတို့ကဒီမယ်နေရာမှာသူကလူနာပေါ့နော်စစ်ဆေးခြင်းတဲ့လူနာအဆင်ပြေမဲ့နေရာနဲ့နေတဲ့နေရာပေါ့အဲ့လိုနေရာမျိုးလေးတွေသူတို့ချိတ်ပြီးတယ်အဲ့မှာဆိုရင်မနေ့9နာရီကနေညနေ4နာရီအထိပေါ့နော်ပိတ်ရမရှိစစ်ဆေးနိုင်တဲ့နေရာတွေပေါ့နော်ဒါကြီးကျွန်တော်တို့ဆောင်ရွက်ထားတယ် test kit တွေလည်းအများကြီးပဲကျွန်တော်ပေးထားတယ်ပေါ့နော်အဲ့တော့အဲ့နေရာတွေမှာစစ်ဆေးတိုင်းရင်ပိုလူတယောက်ကိုပိုးစစ်လိုက်ရင်အဖြစ်နှမျိုးထွက်မှာပေါ့ဒါကတော့ပိုးတွေ့နေပိုးမတွေ့ပေါ့နော်အဲ့တော့တကယ်လို့ तू ကပိုးတွေ့ခဲ့မယ်ဆိုရင်ဒါကျွန်တော်တို့ကဒီပိုးတွေ့ခဲ့မယ်ဆိုရင်ခုန RRD အဖွဲ့ရပဲဖြစ်ဖြစ်ပေါ့နော်အဲဒီခရိုင်အဆင့်ရပဲဖြစ်ဖြစ်ပေါ့နော် तू ကဖြာဝင်ကြီးပေါ့တက်ဆိုင်ရတာဝန်ကြီးဆိုင်ဝန်ကြီးခုနကဥဒ္ဒရေးဦးစီးဆိုင်နာထုတ်ထားတဲ့လုပ်ငန်းလမ်းညွှန်ရှိတယ်အဲ့ဒီပုံမှန်မူတည်ပြီးတော့ဒီလူနာကြီးယောဂပြင်းထန်တဲ့အနေနဲ့ရှိတဲ့လူနာလားယောဂပြင်းထန်တဲ့အနေနဲ့မရှိတဲ့လူနာလားခွဲရပေါ့နော်တချို့ကြတော့လည်းသုံးဖြတ်ခဲ့ရင်ဒိုင်မန်ငန်ထူးခုဆရာဝန်တယောက်ကိုလည်းအလှည့်ကြချူတီချလာပေးတယ်။အဲ့ခါကျတော့ဒီဓာညုံနဲ့လည်းခွဲရခက်တယ်ဆိုရင်အဲ့ဆရာဝန်ကြီးစီကိုလှမ်းဆက်ပြီးတော့ပေါ့နော်။သူကက RRD team ကနေပြီးတော့လှမ်းဆက်ပြီးတဲ့အခါခရိုင်ဆင်းကနေလှမ်းဆက်ပြီးတဲ့အခါကျရင်သူကလှမ်းပြီးတီးပြုလို့ရတယ်ပေါ့နော်။ဒီဘက်မှာလည်းကျွန်တော်တို့ကဒူနာကရင်စီမံခန့်ခွဲမှုကော်မတီဆိုတာလည်းရှိတယ်။ဒါကလည်းကုသရေးပေါ့။အားလုံးခရိုင်ဆင်းမှာပေါင်းလို့နေတာပေါ့နော်။အဲ့တော့အဲ့လိုမျိုးလှမ်းပြီးတော့ကျွန်တော်တို့ကတိုင်ပင်လို့ရတယ်ပေါ့နော်ဆရာဝန်ကြီးနဲ့ပြည်ရင်းကိုဗစ်ကူးစက်မှုမှာတက်ခွဲတီးပြုလူနာ 95,656 ဦးကူးစက်ခံရပြီးသေဆုံးသူ 19,319 ဦးရှိနေပြီလို့ကျန်းမာရေးဝန်ကြီးဌာနစင်းတွေကသိရှိရပါတယ်ခင်ဗျာ